ပရိသတ်တို့အားလုံးမင်္ဂလာပါ MCB Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဇမောရီရဲ့ Channel ကနေလေမှုဆိုင်ရာကျန်းမာရေးဗဟုသုတများနဲ့အထွေထွေကျန်းမာရေးဗဟုသုတများကိုအမြဲတမ်းတင်ဆက်ပေးနေရဖြစ်လို့ဇမောရီရဲ့ Channel လေးကို Like ခံ Subscribe လေးလုပ်ထားပြီးပို့မြတ်တာရက်ခံခြင်းပါတယ်မင်းဆက်ဆံနေဆုံးရများအကြားခေါမနာအောင်မင်းဆက်ဆံမျိုးပုံစံမျိုးကိုတင်ဆက်ပေးခြင်းပါတယ်အဲ့ဒီကြောင့်မပြောခင်အားလုံးသိထားဖို့ရင်သားကင်ဆာဖြစ်နိုင်ခြေကိုရှင်းချခြင်းအကြောင်းအရင်လေ့လာကြရအောင်အဲ့ဒါပြီးမှပဲလိင်ဆက်ဆံနေဆုံးတွဲတွေအတွက်ခါမနာအောင်လိင်ဆက်ဆံနည်းတွေကိုတင်ဆက်ပေးမှာမို့အဆုံးအထိကြည့်ပေးကြပါနော်ရင်သားကင်ဆာဖြစ်နိုင်ခြေကိုရှင်းချခြင်းအကြောင်းအရင်လေ့လာကြရအောင်ရင်သားကင်ဆာဟာမြန်မာနိုင်ငံမှာသာမကကမ္ဘာတဝန်းလုံးမှာပါအဖြစ်များဆုံးသောကင်ဆာဖြစ်ပြီးကင်ဆာမျိုးစားအလုံးမှာဒုတိယအဖြစ်များဆုံးကင်ဆာဖြစ်ပါတယ်ရင်သားကင်ဆာကအမျိုးသမီးတွေမှာမှဖြစ်နိုင်တာမဟုတ်ပဲအမျိုးသားတွေမှာလည်းဖြစ်နိုင်ပါတယ်ဒါကြောင့်အမျိုးသားတွေလည်းသိထားသင့်တဲ့ကင်ဆာတစ်မျိုးပါရင်သားကင်ဆာတွေမှာတော့အကျိတ်တွေကတဖြည်းဖြည်းချင်းမှကြီးလာတာမျိုးပါကင်ဆာအကျိတ်တွေမြင်မြန်ကြီးထွားလာပြီးအသက်အန္တရာယ်ကိုချိန်ချောက်တာမျိုးလည်းရှိပါတယ်ရင်သားကင်ဆာမျိုးအစနဲ့အဆက်တွေကိုတော့အသားစယူစစ်ဆေးမှုကနေတစ်ဆင့်သိနိုင်ပါတယ်ရင်သားကင်ဆာဖြစ်ပေါ်နိုင်ခြေကိုယောနေစေဖို့အတွက်လုတ်တဲ့နီးနန်းတွေကိုဖော်ပြပေးလိုက်ပါတယ်။ကိုလန်လေးချိန်ကမှန်မှန်လုပ်ပါ။ဒီဘက်ကိုအနည်းဆုံး၄နာရီလောက်ကိုလန်လှုပ်ရှားမှုလမ်းလျှောက်တာလေးချိန်ကလှုပ်တာကိုပြုလုပ်ပေးပါကရင်သားကင်ဆာဖြစ်ပေါ်နိုင်ခြေကို30ရာခိုင်နှုန်းလောက်လျှော့ချပေးနိုင်ပါတယ်။နှစ်ဆေးလိပ်မတောက်ပါနဲ့ဆေးလိပ်တောက်တဲ့သူအနားမှာလည်းမနေပါနဲ့ဆေးလိပ်လုံးဝမတောက်ပါနဲ့ဆေးလိပ်တောက်ခြင်းဟာရင်သားကင်ဆာဖြစ်ပေါ်လာနိုင်မှုကရင်နယ်လေကြောင်းအစုပ်ပိုင်းဆိုင်ရာကင်ဆာများပါဖြစ်ပွားမှုတော့ကိုညားလာစေနိုင်ပါတယ်။၃အရက်မတောက်ပါနဲ့အရက်တောက်သုံးမှုများလေရင်သားကင်ဆာဖြစ်နိုင်ခြေပိုများလီမှုဖြစ်နိုင်အရက်မတောက်တဲ့မှာ၄ပတ်ဝန်းကျင်ညံ့ညံ့မှုနေဒုရေဒုညေဒုညံ့ညံ့မှုနဲ့စုညံတန်များကိုရှောက်ပါ၄ကောင်းလေတန်းရတဲ့နေရာတန်ရှင်းတဲ့နေရာမှာနေထိုင်တဲ့မှာလေ၅ဟင်းတင်းဟင်းရွက်တတိဝလံများများစားပါ၆နေဒီနုနုမနက်ခင်း9နာရီနဲ့9နာရီကြာနေရောင်နဲ့မိမိအရေးပြားနဲ့တနေ့ကို9မိနစ်10မိနစ်ခန့်ထိတွေ့ပေးပါခုနှစ်မိမိခလေးကိုမိမိနို့တိုက်ကြေးပါမိခင်များဟာမိမိခလေးငယ်ကိုနို့ကြိုတိုက်ကြေးခြင်းဖြင့်မိမိရဲ့ရင်သားခင်စာဖြစ်ပွားနိုင်ခြင်းကိုရော့ကြစေနိုင်ပါတယ်၈ကိုယ်လေးချိန်ကိုထိန်းထားပါအဝလွန်နာသို့မဟုတ်ပိလွန်းနာဟာရင်သားခင်စာဖြစ်ပွားနိုင်မှုကိုမြင့်တက်စေနိုင်တဲ့အတွက်အဝလွန်နာသို့မဟုတ်ပိန်လုံးတာမဖြစ်အောင်မိမိမှာရှိတဲ့ကိုယ်လေးချိန်ကိုထိန်းထားရပါမယ်ဆက်လက်ပြီးတော့လိင်ဆက်ဆံတဲ့ဇုံတွဲများအတွက်ခါမနာအောင်လိင်ဆက်ဆံနည်းတွေကိုတင်ဆက်ပေးခြင်းပါတယ်စိတ်ပါပြီးနိုင်တယ်မာရီကြာကြာလေးလုံနိုင်တယ်ဒါပေမဲ့ခါနာတဲ့ဆိုသူများအတွက်ခါမနာအောင်ပြုလုပ်ရမယ့်နည်းလမ်းတွေသိကြလားရှင်လိင်စိတ်ထံပြီးကာမဆွမ်းအားတမ်းမနေပေမဲ့ခါနာလို့ကြာကြာမဆက်ဆံနိုင်သူများအတွက်ဆက်ဆံနည်းပုံစံလေးတွေရှိပါတယ်နော်ခါနာရှိတဲ့သူတွေအတွက်နှိမ့်ဆက်ဆံနိုင်တဲ့အနေအထားများပါရှင်နာတာရှိခါနာခြင်းကလိင်မှုကိစ္စတွေမှာအနှောက်ယှက်ပေးနိုင်ပါတယ်နာခြင်းကြိုက်ခဲနေတဲ့အချိန်မှာဖိတက်ဖို့ခက်ခဲပါတယ်လိင်မှုကိစ္စဟာအချိန်ရေးချက်ရနဲ့အရေးကြီးတဲ့ကိစ္စတစ်ခုပါပဲခါနာတာလေးနဲ့တာယာမှုကိုအပြည့်စည်မခံလိုက်ပါနဲ့ဒါတွေကတော့ခါနာတဲ့လူတွေအတွက်နှိမ့်ဆက်ဆံရမှာအဆင်ပြေစေမယ့်ကိုနေကိုဟန်နေပဲဖြစ်ပါလေပုံစံ1အနောက်ဘက်ကနေလိင်ဆက်ဆန်တာပါဒေါကီစတိုင်းလို့သိရပါတယ်အမျိုးသမီးကဒူးထောက်ထားရမှာပါထိုကိုနေကိုဟန်ကခါကုန်းရတဲ့ခါသို့မဟုတ်အကြကြီးထိုင်ရတဲ့ခါခါရမ်းလာတဲ့ယောက်ျားတွေအတွက်တင့်တော်ပါတယ်အမျိုးသမီးကဒီဘက်ထောက်ကုန်းပေးပြီးအမျိုးသားကအနောက်ဘက်ကနေဒူးထောက်ပြီးဆက်ဆန်ရတာပါအဲ့ရပေါ်မဟုတ်ပဲအပြင်မှာချင်းတွေ့ရတဲ့အခါမျိုးဆိုဒူးနာတက်လို့တခုခုခံတတ်ပါတယ်ဖနတ်တို့ဘာလို့ပေါ့ရှင်ပုံစံ2အနောက်ကနေဆက်ဆံတဲ့နီးနောက်တစ်မျိုးဖြစ်ပါတယ်ပုံစံ1နဲ့ပုံစံ2နဲ့ကွဲပြားတာကအမျိုးသမီးလက်ထောက်ခြင်းနဲ့မထောက်ခြင်းပါပဲလိလာတွေ့ရှိချက်တွေကထိုကိုနေကိုဟန်ကကြောရိုးပေါ်မှာဖိအားအနည်းငယ်ပဲတက်ရောက်တယ်လို့သိရပါတယ်ပုံစံ3ဒါကတော့အားလုံးသိထားတဲ့လေကြီးထိုးအနေထားပါအမျိုးသားကသူ့ခန္ဓာကိုယ်ကိုလက်ဖြင့်ထောက်ထားပြီးအမျိုးသမီးကပေါင်ကားဒူးပွေးပေးရတာပါကြောရိုးပြဿနာရှိသူတွေအတွက်အဆင်ပြေပါတယ်လှုပ်ရှားမှုကြောင့်ဖြစ်လာတဲ့နာကျင်ကြိုက်ခဲမှုတွေကိုမစိုးရွားစေနိုင်ပါဘူးပုံစံ4
ဒါကတော့လေကြီးထိုးရဲ့အခြားပုံစံတစ်မျိုးပါအမျိုးသားကတထောင်စင်းနဲ့ထောက်ပြီးအမျိုးသမီးမှာပေါင်ပိုကားပြီးဒူးနေငယ်ပို့ခွေးတာကကွဲပြားမှုပါကြောရုပ်ရှိသူဆွဲရင်နာတော့ယောက်ျားတွေအတွက်အဆင်မပြေနိုင်တော့လေခါမကော့နိုင်တော့သူတွေအတွက်တော့တတော်အထောက်အကူပြုနိုင်ပါတယ်ပုံစံကဘေးတိုင်လေးဆက်ဆံတဲ့ပုံစံကိုတော့ကြားဘူးလောက်ပါပါဘေးတိုင်ဆိုတဲ့အတိုင်းဒီပုံစံမှာအမျိုးသားရောအမျိုးသမီးပါဘေးတိုင်စောင်းအိတ်လိုက်ကြပါတယ်အမျိုးသားကအမျိုးသမီးနောက်မှာရှိနေရပါမယ်နှစ်ယောက်လုံးရဲ့ပေါင်နဲ့ဒူးတို့ကိုဝေးနိုင်ပြီးပါပြီဒါပေမဲ့လည်းခါနာရှိတဲ့လူတွေအတွက်နောက်ဆုံးဦးစားပေးထားတဲ့ကိုနေကိုဟန်တစ်ခုဖြစ်နေပါတယ်ဒါတွေကတော့ခါနာတက်တဲ့အမျိုးသားများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့ခါနာရှိသောအမျိုးသမီးများအတွက်အကြံပေးချက်များကိုပြောပြခြင်းပါတယ်ယခုချိန်ထိလိင်မှုကိစ္စနဲ့ခါနာခြင်းတို့နဲ့ပတ်သက်ပြီးလိင်လာမှုတွေကယောက်ျားတွေအတွက်သာအာယုံဆိုင်ပြုလုပ်လျက်ရှိပါတယ်ခါနာရှိသောမိန်းမတွေအတွက်တော့အသင့်တော်ဆုံးကိုလီကိုဟန်ကိုတွေ့ရှိဖို့နောက်ထပ်လိင်လာမှုတွေပြုလုပ်ရန်လိုမှာပါလိင်လာနေစဉ်တောတွင်းမှာတော့သိပ္ပံပညာရှင်တွေပေးတဲ့အကြံဉာဏ်လေးတချို့ကိုလိင်မှုကိစ္စမှာအသုံးချကြည့်နိုင်ပါတယ်ခါကုန်းလိုက်ရင်သူမဟုတ်အကြာကြီးထိုင်ရင်ခါတာတက်တဲ့မိမတွေအတွက်ဘေးတိုင်လိမ်ဆက်ဆန့်ခြင်းလိုမျိုးကြော်ရွေကွေးစရာမလိုတဲ့ပုံစံကိုအသုံးပြုတတ်ပါတယ်။ခါကုန်းလိုက်ရင်ခါနာတက်တဲ့မိမတွေကလေကြီးထိုးလိုမျိုးပုံစံကိုအသုံးပြုတတ်ပါတယ်။အချုပ်ပြောရမယ်ဆိုရင်တင်အကောင်းဆုံးလုပ်နိုင်တာကလိုက်တင်လေးသွားခြင်းပါပဲ။ကိုနေကိုဟန်ကိုတိတ်ဆိတ်ထဲမှထားပါနဲ့။လူတယောက်အတွက်အလုပ်ဖြစ်တဲ့ပုံစံကအခြားသူတယောက်အတွက်အလုပ်မဖြစ်တာမျိုးတွေရှိနေတတ်ပါတယ်။ဒါပြင်လူတစ်ယောက်နဲ့တစ်ယောက်ကကိုနေကိုဟန်ကိုတုံ့ပြန်မှုတွေလည်းမတူညီကြပါဘူး။ဒါကြောင့်ကိုလိန်ဆက်ဆံနေတဲ့ပုံစံတစ်ခုမှခါမနာတော့ဘူးဆိုရင်အဲ့ဒီပုံစံအတိုင်းသာဆက်သွားရမှာဖြစ်ပါတယ်နော်။ဗီဒီယိုလေးကိုအဆုံးထိနားထောင်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်တော်ရဲ့ channel ကနေကျမ်းမာရေးနဲ့သက်ဆိုင်တဲ့ဗဟုသုတတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လေးပြုလုပ်ပေးထားပါအောင်နော်။